regulation 43ကိုစာကြည့်အောင်အဲ့တော့ regulation 43ခေါင်းစဉ်ကဘာပြောလဲဆိုတော့ consortium of ship နောက်အခုကျွန်တော်ဆွေးနွေးတဲ့အကြောင်းအရာတွေဘာဖြစ်သွားပြီလဲ with the tema လုံလိုက်ရင် tema data ကိုပဲနောက် with the tema လုံလိုက်နေကျွန်တော် tema အကြောင်းအရာဖြစ်ပါเนาะအဲ့တော့ consortium of ship မှာလည်းသူကဘာပြထားဆိုတော့၃ချက်ပဲပြထားတာ super structure တဲ့เนาะ double bottom tank နဲ့ blue wall တဲ့နောက်အဲ့ဒါဆိုရင်သူကဒီပုံတိုင်းမှာနောက်ကျွန်တော်ပြထားသလိုပေါ့နော်ဒီပုံကတိတ်ပြီးတော့မရှိအောင်ဖြစ်အဲ့တော့ဒီပုံကတိတ်ပြီးတော့မရှိအောင်ဆိုတော့ထုံးတာတိုင်းဆရာတို့ခုနလိုပဲကျွန်တော်တို့ပုံလေးတွေနဲ့နည်းနည်းလေးဖုံပြီးတော့ပြပါဦး slide နောက်တော့ဒီမှာနောက်သူကဘာရှိလဲဆိုတော့ foster ပေါ့အဲ့တော့ foster ကတော့သူကမလုပ်ထားလဲဆိုတော့เนาะ foster ကိုကျွန်တော်တို့ကသူကမြင့်ထားတယ်ပေါ့เนาะအပေါ်ကနေထပ်ပြီးတော့မြင့်ထားတယ် you don't have လို့မရအောင်အဲ့ဒီမြင့်ထားတဲ့ဟာလေးကိုပြောတယ်ဘာကြောင့်လဲဆိုတော့အဲ့မှာကျတော့ at least standard ဖြစ်နေတယ်เนาะ 0.07 L လဲပါတယ် at least standard height လဲပါတယ်အဲ့တော့တော်တော်များများကအဲ့မှာလည်းကျွန်တော်ကလဲထွက်သွားတယ်เนาะဒါကြောင့်ကျွန်တော်ကအဲ့ဒါလေးကိုမျက်စိနဲ့မြင်အောင်လို့ပါအဲ့တော့ဒါသူကပုံမှန်တိုင်းမဟုတ်ဘဲနဲ့ဒီလို foster ကိုမြင့်ထားတယ်เนาะဒါဆိုရင်ကျွန်တော်ကဘာလို့ပြောချင်တာဆိုတော့အဲ့ဒီမြင့်ထားတဲ့အမြင့်ကိုเนาะကျွန်တော်ပြောချင်းဖြစ်ပါတယ်ခုနကျွန်တော်ဒီမှာလို့ပေါ့နော်အဲ့ဒါဆိုရင်တို့ကမြင့်ထားတဲ့အမြင့်နော်မြင့်ထားတဲ့အမြင့်ဆိုတော့ဒီဘက်ကနေရေးတယ်မဟုတ်ရင်ဆရာတို့ကကြည့်ပြီးတော့နော်လဲသွားမှာဆိုတော့အဲ့တော့မြင့်ထားတဲ့အမြင့်ပေါ့မြင့်ထားတဲ့အမြင့်ကနော်ကျွန်တော်ဘယ်လောက်ထိမြင့်ရမှာလဲဆိုတော့ standard height ကိုမြင့်ထားမှာဖြစ်ပါတယ် standard height နော် standard height ကိုမြင့်ထားတယ် okay မြင့်ထားတဲ့အမြင့်က standard height ကိုမြင့်ထားတယ်ပြီးရင်ကျွန်တော်တို့က length ပေါ့နော် length ကအရှိရဘယ်လောက်ဖြစ်မလဲပေါ့ length အရှိရဘယ်လောက်လဲဆိုတော့ဒါကိုကျွန်တော်ယူလာလိုက်နော်ဒီဒီပုံထဲမှာလည်းကျွန်တော်ကတကယ်တမ်းကျတော့ကိစ္စပြီးပါတယ်ဒီအရှိပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ဟိုမှာခုနကျွန်တော်ပြောသလို at least ကနှစ်ခုဖြစ်နေအဲ့တော့နှစ်ခုဖြစ်နေတဲ့အတွက်ကျွန်တော်ကနော်ဘယ်ဟာကိုမျက်စိထဲမှာပေါ့เนาะဘယ်ဟာဘယ်ဟာမှမသိပေါ့เนาะအဲ့လိုကျွန်တော်ဖြတ်တတ်ပါတယ်အဲ့တော့သူက 0.07L လို့ပြောပါတယ် 0.07L ဆိုတာကတင်မောကြီးရဲ့ LAN ရဲ့လွယ်လွယ်ပြောမယ်ဆိုရင် LAN ရဲ့800ရာခိုင်နှုန်းလို့ကျွန်တော်ပြောလို့ရတယ်เนาะလွယ်လွယ်ပြောကျွန်တော် LAN ကမီတာ100ပေါ့မီတာ100ဆိုရင်ဒီကောင်းတိနောက်ခုနကျွန်တော်ပြောတယ်7เนาะ 0.7 ဆိုတဲ့ကောင်းတိသူကမီတာ100ဆိုရင်8မီတာရှိမယ်ပေါ့เนาะမီတာ200ဆိုရင်14မီတာရှိမယ်ပေါ့ဒါတော့ကျွန်တော်အကြမ်းမရဖြစ်ပြောတာပေါ့အဲ့ဒါကရှေ့က foxel ကိုမြင့်ထားတဲ့ standard height เนาะအဲ့ဒါလေးကိုကျွန်တော်စာထဲမှာပြဖတ်ပါမယ်forward 0.07L standard height 0.07L standard height ဆိုတော့ဒီတိုင်းသာစာဖတ်လိုက်ရင်ကျွန်တော်မျက်စိထဲမှာမမြင်ဘူးမမြင်တဲ့အတွက်ကျွန်တော်တို့เนาะဆရာတို့ပုံလေးနဲ့ဒီမှာပြတာဖြစ်ပါတယ် 0.07L မြင်တာကဘယ်လိုမြင်ရမလဲ standard height ကိုမြင်ရအဲ့တော့သူက 0.07L နဲ့ standard height နဲ့နှစ်ခုလဲရောလဲရောပါမှမသိတော့ဖြစ်သွားတယ်เนาะ 0.07L အထီအောင်တော့သူကမြင်ထားတယ်ဘယ်လောက်မြင်မလဲမြင်တဲ့အမြင့်ပေါ့မြင်ထားတဲ့အမြင့်ကတော့ကျွန်တော်က standard height เนาะ standard height ကိုမြင်ထားမှာဖြစ်ပါတယ်အဲ့ဒါလေးကိုနော်ဆရာတို့မျက်စိထဲမှာမြင်လာဟုတ်โอเคเนาะဒါလေးကိုကျွန်တော်တက်ပုံလေးလေးလိုက်ထားတယ်ပြီးတော့မှဆရာတို့ကုတွေလေးပို့ပြီးတော့โอเคဒါဆိုကျွန်တော်တို့တစ်ခုရသွားပြီပေါ့เนาะပြီးရင်နောက်တစ်ခုကကျွန်တော်ပါလဲဆိုတော့ mission half land အတွင်းမှာရှိတယ်တန်အဲ့တော့ mission half land ပေါ့ mission half land ဆိုတဲ့အတွက်ပထမဆုံးကကျွန်တော်ကတင်မောရဲ့ mission ပေါ့เนาะအလေကောင်တက်တဲ့ကိုကျွန်တော်ကစပြီးတော့ရှာအဲ့တော့ဖင်သားလေးပေါ့ဥပမာဖြင့်เนาะဒီနေရာဒီတင်မောရဲ့ mission ဆိုပါဘူးမရှိရဲ့ဟိုဘက်ဒီဘက် half land အတွင်းမှာရှိတယ်လို့သူကပြောတယ်နော်မရှိရဲ့ဟိုဘက်ဒီဘက် half land အတွင်းမှာရှိတဲ့တန်အဲ့ဒီတန်နေဒီနော်ကျွန်တော်ကမလုပ်အောင်လဲဆိုတော့သူကမရှိရဲ့နော်ဟိုဘက်ဒီဘက် half land ဒါတနည်းအားဖြင့်တော့ပြောမယ်ဆိုရင်တင်မောကြီးကနောက်ခုနမရှိကနော်ဒီလိုလေးယူထားမှာဆိုရင်တင်မောကြီးကမီတာ100ဆိုပါဆိုမီတာ100ဆိုရင်ကျွန်တော် half land ဆိုတော့မီတာ50ပေါ့မီတာ50ရပါဖြစ်ရမယ်ဒီဘက်စိတ်ဒီဘက်စိတ်ဖြစ်ရဒါတကယ်လို့တင်မောမီတာ200ပေါ့မီတာ200ဆိုရင်ဒီကောင် half land ဆိုတော့100ပေါ့100ဆိုရင်ဒီဘက်50ဒီဘက်50ဖြစ်ရအဲ့တော့အဲ့ဒီမှာရှိတဲ့တန်နေမစ်ရှေ half land အတွင်းမှာရှိတဲ့တန်နေဒီပါဖြစ်လဲဆိုတော့ satellite တွေလောက်တာ။ဘာကြောင့်လဲ why ပေါ့။ဘာကြောင့်လဲ why ဆိုတော့အဲ့ဒီတန်နေက satellite တွေလောက်တာမှသူကဘာဖြစ်လဲဆိုတော့ free surface ဖြစ်တဲ့ effect ကနည်းမယ်။ free surface မဖြစ်အောင် free surface ဖြစ်တာနည်းအောင်။ဒါအဲ့ဒါကသူကမစ်ရှေ half land အတွင်းမှာရှိတဲ့တန်နေကိုအဲ့လိုလောက်တာ။အဲ့တော့အရှိရဟာတွေနောက်ကဟာတွေဘာလို့မလောက်တာလဲ။မေးစရာရှိတယ်။အရှိရဟာတွေနောက်ကဟာတွေတကယ်တမ်းပြောမယ်ဆိုတော့တန်နေကသင်္ဘောရဲ့နော်ဒီ construction ကြီးကရှူးသွားတာ။ငါရှူးသွားတဲ့အတွက်သူကဒီတမောဆောင်းနဲ့ list တွေပါနေမှာလာပြီးတော့ free surface effect နဲ့စဉ်းစားမယ်ဆိုပေးတိုက်ပေါ့နော်ဆောင်းနိုင်တဲ့ effect နဲ့စဉ်းစားမယ်ဆိုသိပြီးတော့အလဲကောင်မှာရှိတဲ့တန်တွေတော့အပြည့်မရှိဘူးဒါကြောင့်အလဲကောင်မှာရှိတဲ့တန်တွေက
ဘာဖြစ်ရမလဲဆိုတော့ subdivision ရှိရမယ်လို့ကပြောတာဖြစ်ပါတယ်နော်โอเคဒီမှာကျွန်တော်ကစပြီးချင်းဒုတိယစာကြောင် double bottom deck mission half land နော်အဲ့မှာရှိတဲ့ကောင်းစီ water tight လောင်းနေတဲ့ subdivision တွေထားရမယ်နော်အခုကတော့ super set ကြောင်မြင့်ထားမယ်ဆိုတော့ပြီးသွားပြီ double bottom ပြီးသွားပြီဘူးကဘူးကကတော့ပုံစံပြရတယ်မလို့ပါဆရာ legacy တွေမြင်ပါတယ်နော်တမောကြီးဘူးကက permanent at least 1 meter ဖြစ်ရမယ်နော် permanent ဘူးကတွေဖြစ်ရမယ် specially stiff နာ upper actions နော် support the strong ဘူးကအဲ့တော့ deck ကကိုရီယာပြိပိတ်ပြီးတော့တင်မှာဖြစ်တဲ့အတွက်မတ်တို့ဘာဖြစ်ဖို့လို့လဲဆိုတော့တောင်းတင်းခံမှာစက်ခံမှုရှိရအောင်နော် stay with the free book ပူပါ stay free book free book ဆိုတာကဒါလုံလင်း commission မှာကျွန်တော်သိရင်ပါလာပါလိမ့်မယ်ပါလဲဆိုတော့သူကရှေးဒီထွက်ဖို့ဒီပြန်ထွက်ဖို့အတွက်နော်ဒီဘူကနဲ့ main deck နဲ့ကြားမှာလှုပ်ထားတယ်နော်ဒါကိုကျွန်တော် free book လို့ပြောအဲ့တော့ with the efficiency rate the same height တကယ်လို့များ rating နဲ့လည်းရတယ်တကယ်လို့ကျွန်တော်ကအပေါ်မှာဆယ်တော့ဘူကလို့ပြောတယ်ဘူကပဲရမယ် rating မရလို့ထင်ပါဆိုဟုတ်ဘူး rating နဲ့ရလို့ reading ပြမလား efficient rate ပြမလား same height နော် specially sound possession ရှိတဲ့ဟာမျိုးဖြစ်မယ်နော်ဒါဆိုကျွန်တော်ရရတယ်အဲ့တော့ကျွန်တော်သုံးချက်ပေါ့ super switcher ဆိုတာ fox cell ကိုကျွန်တော်မြင်ထားမယ်လို့ပြောထားတယ် double bottom deck နေ mission half land အတွင်းမှာရှိတဲ့ deck နေမှာ set byte တတိရှိရမယ်ဘာကြောင့်လဲ free surface ကိုဖြောက်ချင်တယ်ဘူကတွေက1 meter အနည်းဆုံးရှိရမယ်တောင်းတင်းချက်ခံရဘာကြောင့်လဲမြင်တက်ပုံမှာတက်တူတယ်ပေါ့တက်ပုံမှာတက်တူတယ်မှာဖြစ်တဲ့ဘူကတွေမခိုင်ဘူးဆိုကျွန်တော်ကနော်ပြဿနာရှိတယ်အဲ့တော့ဒါကြောင့်ကျွန်တော်ကဘူကတွေတောင်းတင်းချက်ခံရနော်Okay regulation 44 storage ဒါဆိုရင်ခုနကကျွန်တော်ကဒီဟာလေးနဲ့နောက်ဆက်ပြီးပြန်ပြီးတော့ပြောတာပါအဲ့တော့တိမားနဲ့ပတ်သက်ပြီးတော့ကျွန်တော်ကခုန consortium ဘိုင်းကိုပြောတယ် regulation 43ရနော် consortium နဲ့ပတ်သက်ပြီးအဲ့တော့တိမားလုတ်လိုင်းစီရတော့၃ညလားတိမားလုတ်လိုင်း၃ညနဲ့ဆိုရင်တော့ဒီလိုပုံစံတိုင်းဆောက်အောင်ရှိရဖောက်ဆဲကိုမြင်ထားရမယ်နော် mission half land ဒီမှာရှိတဲ့ကောင်းတွေပြီးဦးနော် willing နဲ့ရလိုက် willing နဲ့ဆိုရင်လည်းတောင်းတင်းချက်ခံရမယ်အဲဘူးဘဆိုရင်ဘူးဘကတောင်းတင်းချက်ခံနော်အဲ့တော့ consortium ဘိုင်းကအဲ့လိုမဟုတ်ဘူးဆိုရင်ဒီဘက်ကကျွန်တော် operation ဘိုင်းပါoperation mine ဆိုရင်တော့ load line regulation 44နဲ့ tin mark code အခုရှိပါတယ်အဲ့တော့ load line regulation 44ကို3ညတော့မ3ညတော့ကတင်မကုတ်အဲ3ညတော့ဘို့တုံးတော့လာဖာနော် sorry မှားတော့အဲ့တော့ load line regulation မှာပါတဲ့ချက်ဒီတကယ်တော့အတူတူပါပဲเนาะဒီ load line regulation 44ကလည်း tin mark code ထဲမှာပြောပြန်ထည့်ထားအဲ့တော့တချို့ကတော့ regulation 44ကိုထဲမှာပြောတော့ဗာနဲ့ tin mark code ကိုသုံးရမယ်လို့ပဲပြောလိုက်တယ်เนาะ load line commission ကတော့ construction mine ကိုပြောထားတယ် operation mine က tin mark code ကိုသုံးအောင်ဒီလိုပြောလိုက်တယ်ရဒါပေမဲ့ load line ထဲမှာလုံးလိုက်ကွန်ဗန်းရှင်းနဲ့မှာ operation နဲ့ပတ်သက်တဲ့ဟာကိုအခုကျွန်တော်တို့ဖတ်မယ်ဟာပါเนาะ regulation 44ကိုထည့်ရေးထားတယ် PI regulation 44ကိုတခါ tin mark code မှာလည်းထည့်ရေးထားတယ် tin mark code ထဲမှာကသူကဒီဘာပါလဲဆိုတော့ tin mark code မှာလုံးလိုက် regulation ရဲ့ regulation 44ဆိုပြီးတိုက်ရိုက်ကိုသူကဒီတိုင်းပြန်ရေးထားเนาะအဲ့တော့ပြောချင်တာနှစ်ဖက်စလုံးမှာပါတယ် tin mark code ထဲမှာလည်း regulation 44ပါတယ်ဒီဘက်လုံးလိုက်ထဲမှာလည်း regulation 44ပါเนาะအဲ့ဒါကိုသူကပြန်ပြီးတော့ပြထားတာဒါကြောင့်ဆိုခု regulation 44ကိုစပြီးလေးလာ regulation 44ကအရေးလဲကြီးရဲ့အချိန်နဲ့တော်တော်ပေးရမယ်ဘာလို့လဲဆိုတော့အဲ့ထဲမှာသူကနော်တင်မနဲ့ပတ်သက်တဲ့နော်အရေးကြီးတဲ့အချက်အနှစ်သာရတွေအဲ့ထဲမှာသူကအများကြီးပါဒါတကြောင်ဆိုအဲ့ဒါကိုတစ်ခုချင်းတစ်ခုချင်းစီကိုတော့ဒီသေချာပြောဖို့လိုတယ်နော်အဲ့တော့ကျွန်တော်က opening နံပါတ်1ပေါ့ opening in the deck over with the cargo is to securely close button down and fan and air pipe efficiently protect လို့ပြောတယ်နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီ cargo တွေရဲ့အပေါ်မှာသူကပိတ်ပြီးတော့ cargo တွေကိုရှိသမျှ cargo တွေအပြစ်တရားနော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာပုံမှန်ပြရတယ်တည်တင်နေဆိုတော့ကျွန်တော်ပါလဲဆိုတော့ပြို့လို့ကျဲတဲ့ဟိုတစုဒီတစုဟိုတပုံဒီတပုံတင်လို့မရအောင်တင်ခြင်းတလို့တင်ဟိုနောက်ပုံဒီနောက်ပုံဟိုတစုဒီတစုအဲ့ဒါမျိုးမရအောင်အဲ့လိုတင်နေဆိုတော့ဒီကောင်မရအောင်အဲ့ဒါဘာကြောင့်လဲပေါ့ဘာကြောင့်လဲဆိုတော့ तू ကဒီ additional water tight cover ရတဲ့အထီအောင် तू ကလိုချင်တာနော်ဒါကြောင့်တစ်ကိုဒီလိုအပြည့်တင်မှရအောင်အခုကျွန်တော်ဆွေးနွေးနေတာကနည်းနည်းလေးနောက်ဆိုတော့ main ကောင်းစင်ကိုပြန်တက်ရင်ကျွန်တော်တို့ဆွေးနွေးနေတာဘာကိုဆွေးနွေးနေတာလဲဆိုတော့တင်မလုံးလိုင်း၃နဲ့တင်မတွေတင်မလုံးလိုင်းကို၃ပြီးတော့တင်တဲ့တင်မနော်တတိယအချက်ကတင်မလုံးလိုင်း၃နဲ့တင်မတင်မလုံးလိုင်းကို၃မယ်ဆိုရင်တော့ဆရာတို့က၃ညတိုင်းတုံးလို့မရအောင်အဲဒီအချက်တင်လိုက်တာဒီနံပါတ်၁အပြည့်တင်ရမယ်လုံးဝနေရာလို့မရှိရ opening in the deck ဆိုတော့ opening deck ပေါ်မှာရှိတဲ့ opening ဆိုတော့ပါရှိတယ် hash cover လေးကိုပြောပါနော်အဲ့တော့ hash cover လေးအကုန်လုံးကိုပိတ်တင်ရအဲ့လိုမဟုတ်ဘဲနဲ့ဆရာတို့ကကျိုးလို့ကျဲတယ်ဟိုနောက်တစ်ပုံဒီနောက်တစ်ပုံပုံတင်လို့မရအောင်ဒါဆိုဆရာတို့ကမေးတရားရှိတယ်ဟာဆရာကြုံမှုတယ်ကျွန်တော်တို့ဟိုနောက်တစ်ပုံဒီနောက်တစ်ပုံပုံတင်မှုတယ်ဟုတ်တယ်တင်ရင်တင်လို့ရတာအဲ့ဒါဆိုရင်ပါနေပဲတင်မှာ you လုံးလိုင်းကိုတင်ရဒီဘက်ချမ်းကတင်မလုံးလိုင်းကိုလာတုံးလို့မရအောင်တင်မလုံးလိုင်းကိုတုံးပြီးဆိုအပြည့်ပိတ်ပြီးတော့သူကတင်လာရနော်ဒါကိုကျွန်တော်တို့ကဆွေးနွေးတာဖြစ်ပါတယ်အဲ့ဒါအခုကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုရင်နော် opening in the deck over which cargo is stored is securely closed but then down fan and air pipe efficiently protect အဲ့တော့ရှေ့မှာနောက်ဆက်လို့ကျွန်တော်ပြောခဲ့သလိုပါပဲဘာဖြစ်လို့လဲဆိုတော့ဒီတစ်လုံးနေဒီလှည့်ပြီးတော့ရိုက်ချလိုက်တဲ့အခါမှာ ventilator တွေ air pipe တွေကကျူးသွားတယ်မသိပဲနဲ့နောက်ဆက်လို့ CVD တွေကအသားလေးဒီကောင်လေးပြန်တည့်ထားနောက်ကျတော့လည်းမသိဘူးအဲ့တော့ပြည့်ပြီးတော့လှိုင်းရိုက်တယ်လှိုင်းရတဲ့အချိန်ကျတော့ခြေတွေတက်လာတယ်ခြေတွေရိုက်ရှင်းနေဝင်တယ်တန်နေရောက်သွားတယ်သမုဒ္ဒရာဆောင်းလာဆန္ဒနဲ့ညာရိုက်ခဲ့နော်ဒါကြောင့်လည်း hash ဒီပုံမှာပိတ်နေရမယ်နံပါတ်1 extend over the total length အဲ့တော့သူက length နဲ့ပတ်သက်ပြီးပြောပြီ length နဲ့ပတ်သက်ပြီးပြောရင်ဆရာတို့နော်မျက်စိနဲ့မြင်အောင်ကျွန်တော်ပြန်ပြောရအောင်နော်ဒီပုံလေးနဲ့လည်းကျွန်တော်ပြောရအောင်ပါဟုတ်
ဲ့တော့တင်တဲ့အခါမှာနောက်တော့ဒီလိုတင်တာပေါ့เนาะဒါကတပုံပေါ့နောက်တပုံကတော့အပေါ်စီးကနေကြည့်တဲ့ပုံနော်ပလန်ဗျူးနဲ့ကြည့်တဲ့ပုံမပုံလို့တော့ပြတ်အဲ့တော့ကျွန်တော်ကတော့ဘာလို့ပြတော့မလဲဆိုတော့တော့ဒီသင်္ဘောကြီးရဲ့ land ပေါ့တင်တဲ့အခါမှာเนาะ land ဒီဘယ်လိုဖြစ်ရမလဲဆိုတော့ land ဒီ full land ဖြစ်ရအောင်အဲ့တော့ဒီမှာတင်တယ်တင်တဲ့အခါမှာ तू ကဘယ်နေရာမှမမချမ်းမဲနဲ့အပြည့်ပိတ်တယ်ရအောင်เนาะတကယ်တမ်းပြောမယ်ဆိုရင်တော့ तू ကဘာလုပ်လိုက်လဲဒီနောက်မှာ तू က accommodation ရှိတယ်ဒါဒီရှိမှာကကျွန်တော်ဘာလဲဆိုတော့ခုနမြင့်ထားတဲ့ risk ပေါ့ risk ကတာတက်လို့เนาะပြောလို့ရအောင်ရှိရကျွန်တော်မြင့်ထားတဲ့ကောင်ရှိပါเนาะအဲ့တော့မထူးပါအောင်ဆက်လို့ဒါစီရမြန်သွားနည်းနည်းပုံလေးကိုပတ်သက်ရလိမ့်တော့ဆွဲလိုက်ပါနော်အဲ့ဒီကောင်ကနော်ဝိစုထားတာနော်နောက်တစ်ခုကဒီရဟာကြတော့ကျွန်တော်ပြောလဲဆိုတော့ operation ကိုပြတယ်အဲ့ဒါဒီလိုထားမယ်အဲ့တော့ဘာပြောနေလဲဆိုတော့ဒီ accommodation ကနောက်ကပိတ်ထားတယ်သူကနော်နောက်က accommodation ရံပိတ်ထားတယ်။ရှေ့ရပါရှိလဲဆိုတော့ခုနrace ပေါ့နော် fox sale ကိုကျွန်တော် race လုပ်ထားတယ်မြင်ထားတာရှိတယ်။ဆိုတော့ဒီကြားထဲမှာနောက်ကျတော့ပါလဲဆိုတော့တစ်တင်တဲ့အခါမှာ land ကတခုလန့်ကိုတင်ရ။လုံးဝနေရာမချမ်းမဲနဲ့တခုလန့်ကိုတင်ရ။နော်အဲ့ဒါကိုကျွန်တော်ပြောတယ်။အဲ့တော့ဒါဆိုကျွန်တော် land ကတခုလန့်ကိုတင်ရနော် l အပြည့်ပေါ့။ဟောဒီ land ကြီးကိုအပြည့်တင်။ဒါဆိုကျွန်တော်က break ကကျတော့ဘယ်လိုတင်မလဲပေါ့။ break ကလည်းဘာပြောလို့ရလဲ။ခုပြရပါမယ်เนาะမျက်စိထဲမှာဆရာတို့မြင်သွားအောင်ကျွန်တော်ကသမင်ပုံလေးကိုဆက်ပြပါမယ်เนาะပုံလေးနဲ့ဆက်လိုက်တဲ့အခါကျတော့ဆရာတို့မျက်စိထဲမှာမြင်သွားတယ်မျက်စိထဲမှာမြင်သွားဆိုတော့မမေ့တော့မြင်ရမှတ်မိတယ်เนาะမဟုတ်ရင်ကျွန်တော်ကပြန်ပြီးတော့မေ့သွားမှာဆိုလို့အဲ့တော့ဒီမှာကျွန်တော်တို့ဒါလေးတွေကျွန်တော်ပြန်တော့မယ်เนาะအဲ့တော့ကနောက်တော့တင်တဲ့အခါမှာ sorry ဘယ်နဲ့ဖြစ်လို့ဒီအောင်ပြန်ပါနောက်ဒီကောင်ကတို့ full land ပေါ့နော် land ကနောက်တို့ဘယ်လောက်ထိအောင်ဖြစ်မလဲဆိုတော့ full land ပေါ့အပြည့်တင်ရနောက်အဲ့တော့ land ကတို့ကတကယ် full land အပြည့်တင်မယ်နော် full land အပြည့်တင်တယ်ဆိုတော့ခုနကတို့ဒီနောက်က accommodation ရှိရနော်ဟိုကရှိတဲ့ဟာပေါ့နော်အဲ့ဒါကိုတို့တကယ်အပြည့်တင်ရနောက်ဒါကိုတို့ land ကဘယ်အရှိကျဲဆိုတော့ full land full land တင်တယ်လို့ပဲ bread ပေါ့နော် bread ကြတော့လေကျွန်တော်ကဘာလို့ပြောလဲဆိုတော့လွယ်လွယ်ပဲပြောမယ်ဆိုရင် bread ကလည်း full bread လို့ပြောလို့ရနော်ဒါကိုကျွန်တော် full bread လို့ပြောမယ်အဲ့တော့ full bread လို့ပြောလိုက်တဲ့အခါကျတော့ဘာပြဿနာရှိလဲဆိုတော့ဒီလို bread ကိုအပြည့်တင်မယ်လို့ပိတ်လိုက်တဲ့အခါမှာဒီတောင်းနေတောင်းနေတောင်းနေပါเนาะဆက်လို့ကျွန်တော်သိတဲ့အတိုင်းတမောမှာဘာရှိလဲဆိုတော့ကျွန်တော်တို့အဲဆောင်းနေတိုင်းနဲ့ဆောင်းနေဘောက်တွေရှိတယ်เนาะပြီးတော့ခုနအဲ infant တွေရှိတယ်ခုန pilot letter center တွေရှိတယ် sort and so ပေါ့အဲ့အဲ့လိုအမျိုးကြီးရှိတယ်ဒါဆိုရင်ကျွန်တော်အဲ့ဒီနေရာလေးတွေတော့နည်းနည်းကျွန်တော်တို့က allowance ပေးရချမ်းလို့ရအဲ့တော့ဘလောက်ထိရောက်လို့ပြောလဲဆိုတော့အဲ့ဒီလောက်ချမ်းတဲ့ဟာတွေလည်းတစ်ထည့်မကျော်ရောက်လို့ 4% percent တဲ့မကျော်ရောက်လို့ပြောเนาะဒါဆိုရင်ကျွန်တော်ကပါဘယ်ကြတာဆိုတော့သူ့မှာအတိအကျရှိတယ်။နော်အတိအကျကိုသူကဒီဟာကိုပြောချင်တာကဟိုရသလောက်အပြည့်တင်ပါလို့ပြောနိုင်ဖြစ်တယ်လို့တင်သွားမှာဆိုလို့အဲ့လိုလုပ်လို့မရနော်တော်တော်လေးကိုတိတိကျကျပြောတာလေ။အဲ့တော့ဆိုရင်အခုကျွန်တော်ဆက်ပြီးတော့ဆွေးနွေးမှာဒီကောင်ကအမြင့်ဖြစ်ပါ။နော်အမြင့်ကဘယ်လောက်ထိတင်မလဲနော်။အဲ့တော့အမြင့်ကတော့သူကဘာလို့ပြောလဲဆိုတော့အမြင့်ကိုပြော standard high လို့ပြောတာ။နော်အမြင့်က standard high ဖြစ်ပါတယ်။နော်အမြင့်ကတော့ကျွန်တော် standard high ဖြစ်တယ်။ land ကတော့ကျွန်တော် full well ဖြစ်တယ်နော် bread ကလည်းကျွန်တော် full bread ဖြစ်တယ်။အဲ့တော့ဒါဆိုရင်ကျွန်တော်ပြောချင်တာတစ်ကအပြည့်တင်ပါအောင်ရ။ဒါကြောင့်ဆရာတို့ခုနကျွန်တော်ပြောနေတယ်ဒီ load line ကိုသုံးနေတယ်။ timer load line ကိုသုံးနေတယ်ဆိုရင် utility တော့တင်လို့မရဘူး။ timer load line ကိုလုံးမဲ့ဆိုရင်ကသူ့အချက်တွေလိုက်တာ။ဘာကြောင့်လဲ timer load line သုံးတာကသူကအထူးခွင့်ရေးပေးလိုက်တာ။ protein ခွင့်ပေးလိုက်တာ။ဒါကြောင့်လွယ်လွယ်ကူကူနဲ့တော့မရဘူး။နောက်ဘယ်လိုတင်ရမလဲဆိုဒီမှာကျွန်တော်ပြောထားသလို land က full well ဖြစ်တယ်။ bread ကလည်း full bread ဖြစ်တယ်။ high ကတော့ကျွန်တော်ပြောလဲဆိုတော့ standard high ဖြစ်အောင်ပြရမှာဖြစ်တာ။နော်အဲ့ဒါလေးကြတာ okay ဒါဆိုကျွန်တော်ဒီမှာပြန်ကြည့်ပြီနံပါတ်1ပေါ့ distance နဲ့เนาะ total length total length of the wells of where between the superstructure well ဆိုတာလေးကိုကျွန်တော်ကစပြီးတကယ်တော့ domain convention မှာမပြောတဲ့ချိန်မှာလည်းပြောလိုက်မယ် hash တစ်ခုနဲ့တစ်ခုနဲ့ကြားမှာရှိတဲ့ဟာလေးကျွန်တော် well လို့ပြောတယ်ဘာကြောင့် well လို့ပြောလဲအဲ့မှာကျွန်တော်ရှင်းလောင်းနိုင်လို့ရှင်းရင်းပေါ့နော်ရှင်းရင်းတော့ပေါ့နောက်ပြီးတော့ပြောเนาะအဲ့ဒါရှင်းလောင်းနိုင်တဲ့ရှင်းပြီးခုနေနိုင်တယ်ဒါကြောင့်ကျွန်တော် well လို့ပြောเนาะ well လို့ well between the superstructure အဲ့တော့ hash တစ်ခုနဲ့တစ်ခုနဲ့ကြားမှာရှိတဲ့ဟာက well ပြီးကျွန်တော်နောက်ဆုံးမှာကျတော့ super structure ကြီးကပိတ်ထားတယ် half accommodation နဲ့စဉ်းစား half accommodation နဲ့စဉ်းစားတယ်ဆိုရင် super structure ရှိတယ် super structure ရှိမှာ hash ရှိတယ် hash ကဘာနဲ့ super structure ကြားဟုတ်လဲကျွန်တော်ပါလို့ပြောလို့ရတယ်နောက်ထပ်
well လို့ပြောလို့ပြောနော်ကွဲရတဲ့ no supervisor at the after and timer extend to after ends of the after mode cache tree ဒီကလေးကိုကျွန်တော်ကမှတ်ထားပါတယ် after ends of after mode cache tree after ends of the after mode cache tree ဆိုတော့ဗာလဲပေါ့အဲ့ဒါခုနကျွန်တော်ပုံထဲမှာပြော after ends of the after mode cache tree ဆိုတာဟုတ်တယ်အဲ့တော့ဒီနောက်ဆုံးပေါ့နောက်မှာကျွန်တော် accommodation ရှိရယ်ဆိုရင်သူကတင်တဲ့အခါမှာဒီနောက်ဆုံးရအောင်တဲ့ဒီနောက်မှာနောက် accommodation မရှိဘူးဒါပေမဲ့ကျွန်တော်ဗာလဲဆိုတော့ after end hash ရဲ့နောက်ဆုံးแค่เนี่ยเราซ้อมซ้อมที่อย่างเนี่ยだからอริกาပြောခြင်းတဲ့ချက်ကအတူတူပါပဲ။နောက်ကျတော့ဘာပြောနေလဲဆိုတော့ဒီတိုင်းကြီးကိုပြောနေတာဆိုတော့ full length ကိုကျွန်တော်တင်ခြင်းနဲ့ဆိုတော့အတိအကျထားပြီးနော်။အဲ့တော့ at the shit close to shit site at the shit အဲ့ဒါခုနကျွန်တော်ပုံထဲမှာပြ break ဆိုပြီးတော့ကျွန်တော်ပြတာ break ဒီနော် close to the shit site ထိအောင်တရားပြီး height height ကတော့ standard height ထိအောင်တရားမှာဖြစ်ပါနော်။အဲ့တော့ကျွန်တော်ကဒီဟာကိုသုံးပါတယ်။နံပါတ်3ကတော့ခုနရှိမှာပြောခဲ့တာနဲ့အတူတူပဲ seasonal winter zone မှာ height not 1/3 of the extreme mean break အဲ့တော့ဒါကဘာနဲ့သွားတူတူလဲ 1/3 ကဒီရဟာနဲ့လာတူဒီမှာတော့လည်းကျွန်တော်တို့ကဒီလိုပဲပြောခဲ့တယ်။နောက် water of the breath မှာပို့အောင်ယူနေတယ်။ဒီမှာလုံးလိုက်မသုံးမနဲ့ယူလုံးလိုက်နဲ့တင်တဲ့ခါမှာလည်းဒါကအတူတူပါပဲ။ဟုတ်ပါဘူးနော်။ဒီမှာလည်းဒီတိုင်းပဲ။အဲ့တော့ water ပြီး completely store less and secure not interfere the navigation and necessary walk ဆိုပြီးတော့သူကပြောထားတယ်။အဲ့မှာကျွန်တော် completely store less and secure ဆိုတဲ့ဟာနော်အဲ့ဒါကိုကျွန်တော်တို့ကတော်တော်လေးနော်ဆရာတို့နဲ့ရှင်းရမှာဖြစ်ပါတယ်နော်။အဲ့တော့ okay ဒါဆိုရင်တော့လောလောဆယ်တော့နောက်ကျွန်တော်တို့ဆရာတို့နဲ့ဆွေးနွေးခဲ့တဲ့ဟာကျွန်တော်တော်တော်လေးစုံပါပြီ။mission system ကိုကျွန်တော်တခါပုံဆွဲထားတာရှိတယ်เนาะမှုလည်းကျွန်တော်ပြီးမှဆွဲလိုက်ရပါတယ် okay နောက်ဒါဆိုတော့ဆရာတို့နည်းနည်းကောင်းပူတဲ့เนาะအနေထားလေးရောက်သွားပြီတနာရီလောက်ဖြစ်သွားပြီဆိုတော့เนาะဒါဆိုတော့ခုခဏ break လုပ်ပါမယ်15မိနစ်လောက်เนาะ15မိနစ်လောက် break လုပ်ပြီးကျွန်တော်ပြန်ဆောင်เนาะဆိုတော့ zoom ကတော့ဘူးကတော့မဖြုတ်တော့ပဲထုံးတာတိုင်းလိုဒီတိုင်းလေးပဲထားမယ်ပြီးမှနောက်ထပ်